ဘကိုတိုင်းမိုးညိုမြို့နယ်အင်ဒေါ့လောက်အုပ်စုအတွင်းရေကြီးတဲ့အတွက်အင်ဂျင်24လုံးရေထဲမျောပါခဲ့ပြီးကျေးရွာသားတွေအလုံးနေပါကဲဆေးစခန်းတွေရေကာတာနဲ့လမ်းတွေပေါ်မှာရွှေ့ပြောင်းနေထိုင်ကြပါတယ်။ဒေါက်ခမင်းစောသတင်းပေးပို့ထားပါရရှင်။ဘကိုးတိုင်းမိုးညိုမြို့နယ်အင်ဒေါ့တလုတ်ကျေးရွာအုပ်စုတွေကအင်ဒေါ့တလုတ်မကြီးကုန်းတိုက်ကြီးကုန်းထိန်ကုန်းလေးလံပိုးစာကုန်းစတဲ့ကျေးရွာတွေမှာရေကြီးနေပြီးအိမ်24လုံးရေထဲမြောပါသွားခဲ့တယ်လို့အင်းအောင်စုပေါင်း9000ကျော်လောက်ရင်းနဲ့အစားတောက်တွေအခက်အခဲတွေ့နေကြပါတယ်။ကျွန်တော်ကျေးရွာအုပ်စုမှာတော့ကျေးရွာပေါင်း600ရှိပါတယ်။အကျေးရွာပေါင်း600အင်ဂျီပေါင်းက1340ရှိပါတယ်။လူကြီးရေအားဖြင့်တော့9350ရှိတယ်။အဲ့တအုပ်စုလုံးကတော့ခုဆိုရင်တော့ရေဘေးကြောင့်အကုန်လုံးနင်းမြုပ်နေတဲ့ကြီးွာတွေအကုန်ဖြစ်နေပါပြီ။အကုန်လုံးလည်းဒုက္ခရောက်နေပါပြီ။အဲ့တော့ကျွန်တော်တို့ခုရေကြီးမှုကြောင့်ရေစည်းတန်တဲ့ကြီးွာတွေမှာအကုန်လုံးအင်ဂျီပေါင်း24လုံးပျက်စီးဆုံးရှုံးမျောပါခဲ့ပါတယ်မြေတွေမှာ။ AI မြင့်နဲ့မြင့်မခမြင့်ရေကြီးတာတစ်လကျော်ရှိနေပြီးတတမန်အပြင်ဘက်မှာရှိတဲ့အိမ်တော်စုပေါင်း9239စုလူရေ18830လောက်ဟာရေဘေးဒုက္ခရောက်နေကြရပါတယ်။ခုနလပိုင်းရံစပြီနော်။ခုနလပိုင်းရံစကြီးလဲပြီးတော့ခလာပိုင်းထဲမှာရင်ဂျီလီက5တက်လောက်ပဲကြာဇွာထဲမှာဂျီလို့လောက်ဖြစ်ပြီး5တက်လောက်ပဲပြန်ကြာတပြီးနောက်ကြောတက်တာကတော့တော်တော်ဆိုးသွားတယ်အိမ်တိုင်းလိုလိုမြုပ်သွားတယ်အိမ်ကြီးနေသမားတွေပေါက်ပဲကြံတော့တယ်အိမ်လေးတွေကအကုန်မြုပ်ပြီးပြောပါတော့အဲ့ဒီဒေတာမှာရင်းမြုပ်ထားကြောင်းစာတင်ကြောင်းပေါင်း143ကြောင်းပိတ်ထားရပြီးလက်အီကပေါင်း18000ကျော်လဲရေလွှဲမှုနေရတယ်လို့တရား2ဆင်းလမ်းတစ်ခုအင်ဂျီ124လုံးလဲပြိုကျပျက်စီးခဲ့ရတယ်လို့ပြောပါတယ်ဦးဇင်းတို့ရှိမှာကဲဆယ်ရေးဆိုတာတော့မရှိသေးဘူးလေကဲပြားဖွဲ့ရတာတစ်ခါလာခဲ့တယ်ကဲပြားဖွဲ့တစ်ခါလာပြီးတော့လေဆန်လေးတွေရေတံမှုလေးတွေတစ်ခါပေးခဲ့တယ်ပေါ့အဲ့တူပဲလာခဲ့သေးတယ်ကျန်တာမရှိသေးဘူးဘာလို့ခုချိန်ဦးဇင်းတို့စားတောင်းနေရတာတော့ပဝန်းကျင်တကာမှရှိမှာတောင်းရမ်းပြီးတော့စားတောင်းနေရတယ်ပေါ့လေအပြင်းလည်းမထွက်ရဘူးသူတို့တူသွားပြီးကြည်ွာပြောင်းတက်သွားတဲ့တကာမှတွေလည်းရတဲ့တက်ကယ်လေးရတဲ့ဝါးလေးတွေနဲ့တာဝေးတွေမှာအဲ့မှာအားလုံးပြိတ်ပြင်းနေတဲ့ဌာနဆိုင်ရာတွေလည်းအကုန်မြင်ရပါတယ်တာဝေးမှာပြည့်ကတ်ပြီးတော့ပုံဝင်ကိုကြားဖန်ပြီးတော့လှုပ်ဆာနေရတာပေါ့လေ။အရာယူမြေပေးမှရှိတဲ့မိုးညိုမြို့ရဲ့စိုးရင်ရမဟာ 52.63 ပေဖြစ်ပြီးအောက်ဂုတ်လ9ရက်နေ့က 58.63 ပေထိအမြင့်ဆုံးရောက်ရှိခဲ့ပါတယ်။အောက်ဂုတ်လ9ရက်နေ့မှာတော့မနေ့ပိုင်းတိုင်းတားကျဲရ 58.13 ပေကိုပြန်လည်ကျဆင်းခဲ့ပါတယ်။မိုးညိုမြို့ရဲ့ရေဘေးကယ်ဆယ်ရေးစခန်းကိုတခင်လှရှင်ရက်ွက်မဟာသူမင်္ဂလာကျေးတွန်းဖျားကြီးဝင်းအတွင်းမှာအောက်ကုလ၄ရက်နေ့ကလေးကတက်တင်ဖွင့်လှစ်ခဲ့ပေမဲ့အဲ့ဒီနေရာမှာလူ600ကျော်လောက်ပဲခိုလုံနေပြီးကျေးရဒေသခံအများစုကတော့ရွာနဲ့နီးရာရေကာတာတွေနဲ့လမ်းတွေပေါ်မှာပဲပြောင်းချွေနေထိုင်ကြပါဗျ။ကျမခင်မင်းစောပါရှင်။